မင်္ဂလာပါရှင်။2023ခုနှစ်ဇူလိုင်လ15ရက်နေ့အတွက်မိုးလီဝတ္တနဲ့ဇလဝိဒတရမြောက်ကိုနေပြီးတော့မိုးလီဝတ္တနဲ့ဇလဝိဒညွှန်ကြားမှုစီဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။ လွန်ခဲ့တဲ့24နှစ်အတွင်းကမြို့လိုက်ရွာတုံးခဲတဲ့မတားပွေရာမွေကျင်းများမှာပေါတော်မြို့မှာ95.6ခွန်ကိုလမ်းမှာစစ်တွင်မြို့မှာ33.6ခွန်လမ်းမှာပုံနာကျွတ်မြို့မှာ33.8တုံညာလမ်းမှာကြိုက်ခရီးမြို့မှာ2.3ခွန်ကိုလမ်းမှာပသိမ်မြို့မှာ2.3ခွန်ချောင်းလမ်းမှာမောင်တော်မြို့မှာ2.3ခွန်ကိုလမ်းမှာဖြူမြို့မှာ2.3ခွန်ချောင်းလမ်းမှာရသေးတောင်မြို့မှာ 2.3လေးချောင်းလမ်းနဲ့တန်တွဲမြို့မှာ2.3ဒုနှစ်လမ်းမှာတို့တိုင်းထွာရရှိခဲ့ပါတယ်။အနည်းဆုံးဘူးချိန်စံချိန်သည့်အနေနဲ့ကတော့ဒီကနေ့မနက်မြန်မာစံတော်ချိန်6:00ခွဲချိန်တိုင်းထွာချက်အရ ထောင်960ခုနှစ်ဇူလိုင်လ4ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လည်းတနအိုင်းခွဲအချိန်မိုးလီဝတ္တကြုံမှာဖန်ရရှိတဲ့ပုံအရကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လောတောင်ပိုင်းတို့မှာတင်ရင်တင်တင်ဖြစ်ထွက်နေပြီးကျန်ဘင်္ဂလားပင်လောမှာတင်ရင်တင်အင်တင်မှတင်ထွက်နေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံရှိပိုင်းနဲ့အောက်ပိုင်းဒေသတွေမှာတင်ရင်တင်အင်တင်မှတင်ထွက်နေပြီးကျန်
ဒီရောက်ပင်လယ်ပြင်မှာဖြစ်ပေါ်ခဲ့တဲ့အပူပိုင်းမုန်တိုင်းငယ်ဟာအနောက်နောက်မြောက်ဘက်သို့ရွှေ့လျားခဲ့ပြီးအပူပိုင်းမုန်တိုင်းတားလင်းဖြစ်သူရရှိခဲ့ကောင်းအနောက်နောက်မြောက်ဘက်သို့ဆက်လက်ရွှေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်ဒီကနေ့မြေပြင်မိုးလူသားချင်းနေပြလေဖီယာတို့မြေမြပုံစံအရမြမကေရွန်းတရှောင်းမှာမုတ်တုံလီအာတင်တင်မှာအကောင်းနေပါတယ်အခုဆက်လက်ပြီးပင်ခလာပင်လောအချင်းနေမြော
agak ni barai. Mima bilai bima. Mima gaya orang desa ni kanu bilai bina ma. Tak ada yang muda lebih macam jaya bi. Lain yang tuan cuma langsir ni barai. Muda lebih jaya sih, sih bi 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 leha. Tanai kau main dosa ma, dosa ngah main yang tiada kan ni barai. Lain mima. Mima gaya orang desa ni kanu bilai bina ma. Kena bi ma kau bi kan sih ni barai. Mana pernah ni di kamera macam ni nak orang. สกายในที่ตาจีเอาไปเนี่ยมาคุยได้ที่ตาจีรูมาเนี่ยจะจริงก็เช่นปีนึงสกายในที่ตาจีถ้าไปเช่นปีนึงเช่นปีนึงมีเอาไปเนี่ยมันจะเลือกได้ที่ตาจีรูมาเนี่ยสิ่งหนึ่งเช่นปีนึงต่างมาเอเชียไปในปีรองรักใครปีนึงปะโกได้ที่ตาจีเอียร์ได้ที่ตาจีเชียงโกได้ที่ตาจีก็ยาปีนึงก็ยังปีนึงมองปีนึงเนี่ยตอนนี้ได้ที่ตาจีรูมาเนี่ยเนี่ยเบียวมุทเชียงยาปี อยากรู้ดังที่ตาจีเชียงโกดังที่ตาจีเนี่ยราคาปีเนี่ยรู้มาเนี่ยก็เป็นมุจิในมาเองคุณสลับไปมันนั่นเป็นด้วยดังที่ตาจีเนี่ยปีเนี่ยมีอะไรมีจิมีอะไรที่บ้านในเนี่ยมูลวัตถุในสลับเวลาขึ้นมาจะมีอะไรเตรียมไว้ไหมเช่น Thank you.
ဒီပြီးတော့နဲ့ဒီတွားအတွက်မနက်ဖြန်နဲ့အထိမော်လီဝုဒ်ချင်းနေခံမှန်းချက်မှာမိုးတစိမ့်နဲ့ချင်းထချောင်းရပါမယ်အမြင့်ဆုံးဘူးချိန်မှာနှစ်ဆယ်လေးဒီဂရီဆက်စီရဲ့ရှစ်ဆယ်လေးဒီဂရီဖာရန်ဟိုက်နဲ့အနေဆုံးဘူးချိန်မှာနှစ်ဆယ်လေးဒီဂရီဆက်စီရဲ့ခုနစ်ဆယ်ငါဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရှန်ကုန်မြို့နဲ့ဒီတွားအတွက်မနက်ဖြန်နဲ့အထိမော်လီဝုဒ်ချင်းနေခ
Mandalay Mune and Nidwai Dre, Nep and Nan Timoluda in a Kamazama. Nia Guaza Motiton Yabame, a Mizan Mutema, don't sing our degree Sassy Echo, sing our degree party high name, and a zone Mutema. Nothing our degree Sassy Echo, and a second degree party high door she nine marring. Now near Dre Kamazan in Negaro. Eari Dandidadi, Gayen Bine, Mombine, Dandidai Dandidadi Roma, Mombo Lamame. According to Yagaro, Digane Molan and I think to be an emulu, what done is a lavrigat in Yavet Barring. Go sing the Piazza, Matana, Damazin.